တယ်များလုံးမင်းမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့24နာရီပတ်လုံးနေမွေနေမျိုးနဲ့နေမြမြရတဲ့မျိုးလေးအကြောင်းကိုတင်ဆက်ပေးမှာပါဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာတော့နေစဉ်နေတိုင်းပြည်မယ်တတိယမျိုးကိုရိစတောင်းနေတဲ့သူပြည်တွင်ပြပသူတော်ရတဆောင်နေတို့ကိုစဉ်စားမပြတ်စူးစီးတင်ဆက်ပေးနေတဲ့ကျွန်မတို့ရဲ့မြန်မာကို channel လေးကိုမျက်ချင်မပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုတဲ့နေအောင်စာရန်လေးကိုနှိပ်ပြီးအပိထားဖို့လိုပါတယ်ရှင်ပြိတ္တများရှင်နေမွေနှဲမြို့နယ်24နာရီပတ်လုံးနေမြရတဲ့မြို့လေးကိုတည်ဆက်ပေးပါရမယ်နေ6လည6လလို့ပြောကြတာတော့ကြားဘူးကြမှာဖြစ်ပါတယ်တချို့ကလည်းအဲ့လိုဆိုရင်ဟုတ်ရဲ့လားလို့မေးเสียမေးခွန်းရှိပါတယ်ရှင်ဟုတ်ပါတယ်ရှင်ကျမတို့ကဘာရဲ့ဝင်းရုံးစွန်းဒေတာတွေမှာကဲတော့နေ9လနဲ့ည9လစီရှိတတ်ကြပါတယ်ဒါတွေကတလားစီကတော့ရာသီကူးပြောင်းနေချိန်ဖြစ်ပြီးဘာကြောင့်ပါလဲလို့မေးခွန်းထုတ်မယ်ဆိုရင်တော့ကွာကြီးဟာပြန်ပြန် 23.5 ဒီဂရီတိမ်ဆောင်ပြီးနေကိုလှည့်ပတ်နေရတဲ့အတွက်ကြောင့်ဖြစ်ပါတယ်။ကမ္ဘာမှာဝင်ရိုးစွန်းဒေတာနှစ်ခုရှိပါတယ်။မြောက်ဝင်ရိုးစွန်းကအာတိတ်ဆဝင်ဒေတာဖြစ်ပြီးတောင်ဝင်စွန်းကတော့အတ္တလန္တိတ်ဆဝင်ဒေတာဖြစ်ပါတယ်။နေအောင်ကြီးကကမ္ဘာရဲ့အီကွေတာရဝင်းဒေတာတနည်းအားဖြင့်လေပိုင်းကိုအဓိကကျရောက်ပြီးနေအောင်ကြီးကျရောက်တဲ့ဘက်ကတော့ဒီဘက်ဖြစ်ပြီးနေအောင်ကြီးမရှိတဲ့ဘက်ကတော့ညဘက်ဖြစ်ပါတယ်ရှင်။နှစ်စဉ်ဇွန်လ20-22ရောက်တဲ့အော်ဒရာမြောက်ရင်စွန်းချိန်ရောက်ကျရောက်ပြီးဒီဇင်ဘာ21-22မှာတော့တက္ကိတတောင်ရင်စွန်းချိန်ကျရောက်ပါတယ်ရှင်။အခုလိုဇွန်ဇူလိုင်လတွေမှာအီကွေတာမှာထက်မြောက်ကိုတက်လေလေနေနဲ့ထိတွေ့ချိန်သို့မဟုတ်တနည်းအားဖြင့်နေ့အချိန်များလေလေဖြစ်ပြီးအီကွေတာမှာတောင်ဘက်ကိုဆင်းနေလေညအချိန်ပုံများလေဖြစ်ပါတယ်ရှင်။ဝင်းဥစွန်းဒေတာကတော့နေနဲ့အစင်မြန်ထိတွေ့နေရတဲ့အတွက်24နာရီလုံးလုံးနေဖြစ်နေရခြင်းဖြစ်ပြီးအာတိတ်ဆဝင်တနည်းအားဖြင့်မြောက်ဝင်းဥစွန်းမှာရှိနေတဲ့နိုင်ငံတွေကတော့နော်ဝေးနိုင်ငံနဲ့ဖလန်နိုင်ငံရဲ့ဒေတာအချို့ဖြစ်ပြီးရုရှား၊ကနေဒါနဲ့ဂရင်းလန်မြောက်ပိုင်းတို့ဖြစ်ကြပါတယ်ရှင်။နော်ဝေးနိုင်ငံရဲ့မြို့ငယ်လေးတွေမှာဆိုရင်နေရာသီ60လုံးလုံးနေမွေမဲ့မြောက်ဝင်းဥစွန်းဒေတာတစ်ခုလုံးဟာနှစ်စဉ်ဧပြီလမှဩဂတ်လတည်နေကို24နာရီပတ်လုံးမြင်တွေ့ရပါတယ်ဒါပေမဲ့လည်းအောက်တိုဘာလမှာတော့ February လထိကြပြန်တော့24နာရီပတ်လုံးနေကိုမမြင်ရတော့ပါဘူးရှင် Bachelor နဲ့ September လတွေမှာတော့နေအောင်ကြီးဟာ Equator ပေါ်တက်မှတ်စွာကြောက်အောင်ချင်းကြောင့်နေ့နေ့ညအချိန်တူညီကြပါရဲ့ရှင်ပရိသတ်များရှင်နာဂတ်ပညာရုပ်တဲ့ထောက်ကူဖြစ်စေမယ့်အာဂတာနဲ့စကြာဝဠာတင်ထောက်ကူဖြစ်စေမယ့်ဘုဒ္ဓတာကျောင်းရလေးတွေကိုကောက်နှုတ်တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ပရိသတ်များရှင်ဆက်လက်ပြီးတော့လာမယ့်48နာရီတွင်မြန်မာနိုင်ငံမှာကြွေကြုံရအောင်မယ့်ရာသီဥတုဆိုးဝါးမှုတွေကိုလည်းတင်ဆက်ပေးပါောင်းမယ်48နာရီပြင်မူကြီးပြီးအေးပုံမဲ့ဒေတာတွေကိုတော့တင်ဆက်လိုက်ပါတယ်2022ခုနှစ်ဖေဖော်ဝါရီ5ရက်နေ့မှာ6ရက်နေ့တို့မှာ18000ပေအမြင့်မှ4အတူဖြတ်တန်းလာမှာဖြစ်တဲ့အတွက်ကြောင့်မိုးနဲ့အေးပူလာမှာဖြစ်ပြီးမိုးကြီးနိုင်ပါတယ်ရှင်ဒေတာတွေကိုရက်ကြိုခန့်မှန်းပေးပြီးလဲဖြစ်ပါတယ်ခန့်မှန်းချိန်ကတော့2ရက်နေ့လ2022ရက်နေ့ကမနက်10နာရီမှ22မိနစ်ချင်းပြည်နယ်မှာမိုးကြီးနိုင်တာသတိပြုပါပြီး2022ခုနှစ်ဖေဖော်ဝါရီ5ရက်နေ့6ရက်နေ့မှာတော့ချင်းပြည်နယ်တစ်ခုလုံးမိုးများစွာရွာသွန်းနိုင်ပါတယ်အေးပူနိုင်တဲ့ခန့်မှန်းချိန်ကတော့2ရက်နေ့လ2022ရဲ့နေ့ကနေမနက်10နာရီ38မိနစ်2022ဖေဖော်ဝါရီ5ရက်နေ့6ရက်နေ့အေးပူတိုင်းရန်ကုန်တိုင်းပဲခူးတိုင်းတို့မှာမိုးရေရွာသွန်းနိုင်တယ်လို့ဆိုပြပါတယ်ခန့်မှန်းချိန်2ရက်နေ့လ2022ရဲ့နေ့နေ့လယ်တနင်္ဂနွေ40မိနစ်ကနေ2022ဖေဖော်ဝါရီ5ရက်နေ့မွန်ပြည်နယ်တန်ဖြူစည်ရဲမြို့နယ်စားလုံငန်းလုပ်ကိုင်နေကြတဲ့ဆက်ဆက်ကဝဲကလောင်ဒေသတွေမှာ 3.5 လက်မကမိုးရွာနိုင်ပြီးခန့်မှန်းချိန်နလာပိုင်းတွင်မှာတော့ညနေ 3:45 မိနစ်မှ 48 နာရီတွင်မိုးကြီးပြီးအေးပုံမဲ့ဒေတာတွေကိုဆ ਿਆ မလေးစွစွဆန်ကကောက်နှုတ်တင်ဆက်လိုက်တာပါ2022ခုနှစ်ဖေဖော်ဝါရီ5ရက်နေ့နဲ့6ရက်နေ့တို့မှာတော့အမြင့်ပေ1800ကျော်မြင့်တဲ့လေးတွေဖြစ်တမ်းမှာဖြစ်တဲ့တွင်မိုးနဲ့အေးပူလာနိုင်မယ်လို့လည်းဆိုပြမှာရှင်ဒီမှာရှင်ဆက်လက်ပြီးဒီမှာတိုင်းအင်ကိုခိုက်တက်ပြီးအင်ကောင်းတွေကန်ဆိုးစေတဲ့ပစ္စည်းတွေကိုတင်ဆက်ပေးပါောင်းမယ်။တင်းအတွက်ကန်ဆိုးခြင်းတွေဖြစ်စေတဲ့တင်းအတွက်အမြဲတမ်းထားတဲ့ချို့သောပစ္စည်းတွေကတော့အင်းလေးကိုကန်ဆိုးခြင်းတွေယူလာနိုင်ပြီးအင်ကားတွေကိုတည်ဆုံးစေတဲ့ထိခိုက်တက်ပါတယ်။အခုဖော်ပြမယ့်ရာရီယာတင်းအိမ်မှာတင်းထားတဲ့ကန်ဆိုးတက်တဲ့ရာရီမှုတောင်ကိုအမြန်ဆုံးရှင်းလင်းပြတင်ပါရစေ။တစ်ကတော့ကျိုးပဲ့နေတဲ့နိုင်နဲ့မှန်ကွဲများအင်းပြင်းမှာကျိုးပဲ့နေတဲ့နိုင်နဲ့အရာထင်နေတဲ့မှန်ကွဲတွေမထားသင့်ပါဘူး။ဒီလိုကျိုးပဲ့အကွဲနေတဲ့အရာတွေဟာအိမ်မှာရှိနေတဲ့အခါသင်ရင်ဘဝမှာအဆင်မပြေမှုတွေပိုပြီးကြုံတွေ့ရတတ်ပါတယ်။နံပါတ်1က
တော့ပိုးစုံကြီးလေးတွေဟာချစ်စရာမို့ဖမ်းပြီးဖမ်းမှုလေးတွေထည့်ထားတာမလုပ်မိပါစေနဲ့ပိုးစုံကြီးတွေကိုဖမ်းမှုလေးထည့်ပြီးအိမ်ထဲထားခြင်းဟာတင့်ကိုကန့်ဆိုးနိုင်စေပါရဲ့ရှင်နံပါတ်3ကတော့အိမ်ထဲမှာအနှထားတဲ့ပန်းတွေတဲကပန်းတွေညိုးတဲ့ကချက်ချင်းပန်းတည်လေးပြီးပါပန်းညိုးတွေကိုမလဲပဲထားခြင်းမှအပြင်ပန်းချောက်တွေဟာတင်းနဲ့တင့်အိမ်သားတွေအတွက်ကန့်ဆိုးခြင်းတွေဖြစ်ပေါ်လာစေပါရဲ့ရှင်နံပါတ်4ကတော့အိမ်ထဲကမှထီးကိုဖွင့်ထားခြင်းဖြစ်ပါတယ်မိုးရွာတွေကနေအိမ်ပြန်ရောက်လာတဲ့ကထီးကိုအိမ်ပြင်မဲ့ဝရန္တာမှာဖွင့်ပြီးအချောက်ကမှထီးကိုအိမ်ထဲမှာဖွင့်ပြီးထားခြင်းဟာကန့်ဆိုးခြင်းကိုဖြစ်စေတတ်ပါရဲ့ရှင်နံပါတ်5ကတော့ပျက်စီးတည်ခြင်းတည်ဆုံးခြင်းနဲ့ပတ်သက်တဲ့ရုပ်ပုံများအိမ်ထဲမှာထားတဲ့ကမှပချီကားတွေရုပ်ပုံကားချက်တွေဝယ်တဲ့ကပျက်စီးခြင်းတည်ဆုံးခြင်းနဲ့ပတ်သက်တဲ့ရုပ်ပုံတွေကိုမဝယ်သင့်ပါဘူးဒီလိုပုံတွေဟာအိမ်ထဲမှာထားခြင်းဟာမကောင်းတဲ့အရာတွေကိုဖြစ်ပေါ်စေတတ်ပါတယ်နံပါတ်6ကတော့ကန်နီယာစူးပင်ဖြစ်ပါတယ်ဒါပဲဖြစ်ဖြစ်အိမ်ထဲမှာမထားသင့်ပဲစူးပင်ကိုကြီးစွာဒုက္ခပေးတတ်ပါတယ်ရှင်နောက်တစ်ခုကတော့ပစိမ်ပေါက်ပြားတဲ့တွေ့စီဟောင်းတွေကိုအိမ်ထဲမှာမသိမ့်သင့်ပါဘူးနံပါတ်7ကတော့ရှုပ်ပွားနေတဲ့အရာဟာမနဲ့နိုးတာနဲ့အရာနဲ့စောင့်ချောင်းတွေကိုတန့်ပြန့်အောင်တန့်ရှင်းအောင်ထားတယ်မှာရှုပ်ပွားနေတဲ့အရာတစ်ခုကတော့အိမ်တိမ်အတွက်ကန်ဆိုးခြင်းတွေကိုဖြစ်ပေါ်စေတဲ့အကြောင်းတင်ဆက်ပေးလိုက်ပါတယ်ရှင်ဒီတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုအချိန်ပြည့်ပြီးနားဆင်ပေးကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ထင်မြင်ယူဆချက်တွေကိုလည်းကောမမောင်ဝင်းအောင်ဆွေးနွေးပေးဖို့ယင်းဤစာဖိတ်ခေါ်ပြစီလားရှင်နေ့ရက်တိုင်းမှာလည်းပြည်တွင်ပြည်ပသူတော်ရတအစုံလင်းတို့နဲ့အတူဖြစ်ရမယ့်တဲတဲ့ရင်မူကိုရိစကြောင်းတွေကိုစူးစီးတင်ဆက်နေပါမယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲကံကောင်းခြင်းတွေပိုင်ဆိုင်နိုင်ကြပါ